မင်္ဂလာပါခင်ဗျာ2021ခုနှစ်ဇန်နဝါရီလ16ရက်စနေနေ့အာရီရှင်းမြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာရခိုင်ပြည်နယ်မောင်နှမ်မြို့နယ်ကအကြမ်းဖက်မှုအခြေအနေအကြောင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်ဒုက္ခသည်တွေအတွက်ကုလသမဂ္ဂကဒေါ်လာ900,000ကျပ်ကိုကူညီပံ့ပိုးမယ်ဆိုတဲ့အကြောင်းအခြေခံဥပဒေပြင်ဆင်လို့ရှိမှရှိဖွင့်ဟပြောဆိ
ဆရာပြမှုတွေဆက်လက်ဖြစ်ပွားနေတဲ့အကြောင်းစီးရီးယားအစိုးရကအပြစ်အခက်ရစဲဖို့ပြင်ဆင်နေတဲ့အကြောင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မောင်နှုံမြို့ဒုချီရာတန်းကျေးရွာမှာပြီးခဲ့တဲ့အင်္ဂါနေ့ကလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့အတူရခိုင်အစွန်းရောက်လူအုပ်ကြီးကရိုဟင်ဂျာမွတ်စလင်တွေကိုတပ်ဖြတ်မှုတွေလုပ်ခဲ့တဲ့သတင်းကိုနိုင်ငံတက
သိရပါတယ်။လောလောဆယ်မှာတော့ကြံရှိတဲ့ဒုချီရာတန်းကျေးရွာသားတွေအားလုံးဟာအနီးတစ်ဝိုက်ကရွာတွေစီကိုထွက်ပြေးတိမ်းရှောင်နေကြပြီးတော့ရွာမှာကြံရှိတဲ့ရိုဟင်ဂျာတွေပိုင်းတဲ့ကျွဲနွားတရိတ်ဆန်တွေနဲ့တခြားအဖိုးတန်ပစ္စည်းတွေအားလုံးကိုလည်းရခိုင်အစွန်းရောက်တွေကလာရောက်တည်ဆောင်သွားတယ်လို့သတင်းရရှိပါတယ်။အဲ့ဒီဒုချီရာတန်းကျေးရွာနဲ့အနီးတစ်ဝိုက်ကရွာတွေကိုစစ်တပ်ကဝိုင်းထားပြီးဖမ်းဆီးမှုတွေလည်းဆက်လက်ပြုလုပ်နေတဲ့အတွက်အသေးအပြောက်စည်ရင်တိကျကိုစုံစမ်းဖို့ခက်ခဲနေတယ်လို့လည်းဒေသခံတွေကပြောပါတယ်။မြန်မာအစိုးရကတော့အဲ့ဒီလိုအကြမ်းဖက်တပ်ဖြတ်မှုတွေရှိတယ်ဆိုတာကိုငြင်းဆိုလိုက်ပြီးတော့ရခိုင်ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးကော်မတီကလည်းအလားတူငြင်းဆိုပြီးဒုချီရာတန်းကျေးရွာသား84ယောက်ကိုဖမ်းဆီးထားတယ်လို့ BBC သတင်းဌာနကအတည်ပြုပြောကြားခဲ့ပါတယ်။အခင်းဖြစ်ပွားရာဒေသမှာပြီးခဲ့တဲ့လကပဲ969လို့လူသိများကြတဲ့အစွန်းရောက်တန်ကအုပ်စုတွေကရိုဟင်ဂျာမွတ်စလင်တွေအားလုံးကိုနှင်ထုတ်ပစ်ဖို့ဆိုပြီးအတန်ချက်ဆက်တွေနဲ့လိုက်လံဟောကြားခဲ့ရကနှစ်ဖက်တင်းမာမှုတွေပေါ်ပေါက်လာခဲ့တယ်လို့ပြည်ပအခြေဆိုင် Arkham Project အဖွဲ့က Chris Lewa ဆိုသူကပြောပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာအာဏာပိုင်တွေပါဝင်တဲ့လူစုလူဝေးနဲ့တိုက်ခိုက်အကြမ်းဖက်မှုတွေကြောင့်ရိုဟင်ဂျာမွတ်စလင်တွေသေဆုံးခဲ့တယ်ဆိုတဲ့သတင်းတွေကြောင့်ကုလသမဂ္ဂအမေရိကန်ပြည်ထောင်စုအပါအဝင်ပြည်ထောင်နိုင်ငံတို့ကမြန်မာအစိုးရအနေနဲ့စုံစမ်းစစ်ဆေးပေးဖို့ဇန်နဝါရီလ18ရက်နေ့ကတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်မစ္စတာခင်ထာနာကလည်းလိုအပ်တဲ့အရေးယူစုံစမ်းမှုတွေချက်ချင်းဆောင်ရွက်ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာ။အထောက်ပံ့တွေအလုံးလောက်မရဘဲဖြစ်နေတဲ့ပဋိပက္ခဖြစ်ပွားရာတိုင်းပြည်ဆိုင်ကူအတွက်လူမှုရေးစာနာကူညီတဲ့အထောက်ပံ့အနေနဲ့ဒေါ်လာ86တန်ပေးအပ်သွားမယ့်အကြောင်းနဲ့အဲ့ဒီနိုင်ငံတွေထဲမှာမြန်မာနိုင်ငံကိုဒေါ်လာ5တန်ခွဲကူညီသွားမှာဖြစ်တဲ့အကြောင်းကုလသမဂ္ဂကမနေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်အတွင်းအကြမ်းဖက်ပဋိပက္ခတွေကြောင့်ဘိုးအိမ်ဆုံးခွာဒုက္ခရောက်နေကြရတဲ့ပြည်သူထောင်ပေါင်းများစွာအတွက်လူသားချင်းစာနာမှုအကူအညီတွေဆက်လက်လိုအပ်နေတာကြောင့်အခုထပ်မံပေးအပ်မယ့်အကူအညီတွေကြောင့်မြန်မာနိုင်ငံထဲမှာကုလသမဂ္ဂရဲ့လုပ်ငန်းတွေဆက်လက်လုပ်ကိုင်နေမှာဖြစ်တယ်လို့ကုလသမဂ္ဂအတွင်းမှုချုပ်မစ္စတာဘန်ကီမွန်းရဲ့ယာယီလက်ထောက်ပြောခွင့်ရပုဂ္ဂိုလ်ဖာဟန်ဟာဂါပြောတဲ့အကြောင်း VOA သတင်းတရက်မှာဖော်ပြထားပါဗျာ။ကမ္ဘာပေါ်မှာအဆိုးရွားဆုံးနဲ့မျက်ကွယ်ပြုခံရဆုံးပဋိပက္ခတွေဖြစ်နေတဲ့အတိုင်းပြည်တွေမှာအရေးပေါ်အကူအညီတွေဆက်လက်ပေးနိုင်ဖို့အတွက်ဒေါ်လာတန်90နီးပါးကုလသမဂ္ဂကကူညီသွားမယ်အကြောင်းဒီလိုအကူအညီတွေကြောင့်အများရဲ့အာရုံစိုက်မှုတိတ်မခံရတဲ့ပဋိပက္ခဒဏ်သင်ဒုက္ခတွေတန်းတဲ့ချီကိုအကူအညီတွေပေးနိုင်မှာဖြစ်တဲ့အကြောင်းကုလသမဂ္ဂရဲ့အရေးပေါ်အကူအညီကယ်ဆယ်ရေးဆိုင်ရာညှိနှိုင်းရေးမှူး Valerie Amos ကပြောကြားခဲ့တယ်လို့ Mr. Ban Ki-moon ရဲ့ယာယီလက်ထောက်ပြောခွင့်ရသူကပြောခဲ့ပါတယ်။အခုကုလသမဂ္ဂအကူအညီတွေထပ်မံရရှိမဲ့နိုင်ငံ10ခုထဲမှာတော့မြန်မာနိုင်ငံအပါအဝင် Mali, Chad, Colombia, Djibouti, မြောက်ကိုရီးယား, Haiti, Sudan, Uganda နဲ့ Yemen နိုင်ငံတွေပါဝင်တယ်လို့သိရပါတယ်ခင်ဗျာ။ပြီးခဲ့တဲ့2010ရွေးကောက်ပွဲမှာရွေးချယ်ခံခဲ့ရတဲ့လွတ်တော်ကိုယ်စားလှယ်တွေအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ကျင်မှုဆိုရင်ဘာကြောင့်မပြင်ကျင်တယ်လဲဆိုတာကိုပြည်သူတွေထံကိုရှင်းရှင်းလင်းလင်းချပြရမှာဖြစ်ကြောင်းဒေါ်အောင်ဆန်းစုကြည်ကဒီကနေ့ပြောကြားလိုက်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာဒီနေ့ကရင်ပြည်နယ်ဖအံမြို့အောင်တန်လွင်ဘောလုံးကွင်းမှာထောင်ကနန်းရှိမဲ့ပရိသတ်ကို2008ဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးဟောပြောနေစဉ်အတွင်းအခုလိုထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ဒါအပြင်မဲဆန္ဒရှင်ပြည်သူတွေအနေနဲ့မိမိတို့ရွေးချယ်ခဲ့တဲ့လွတ်တော်ကိုယ်စားလှယ်တွေကိုလည်းဖွဲ့စည်းပုံအခြေခံဥပဒေမပြင်ကျင်မှုဆိုရင်ဘာကြောင့်မပြင်ကျင်တာလဲဆိုတာမေးမြန်းဝင်ရှိကြောင်းတက်ရောက်လာတဲ့ကရင်တိုင်းရင်းသားတွေနဲ့ဒေသခံတွေကိုတိုက်တွန်းပြောဆိုခဲ့ပါတယ်။ပြည်သူတွေအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စမှာပြက်ပြက်သားသားရပ်တည်စီလိုကြောင်းလဲဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းပြောကြားခဲ့တယ်လို့ RFA သတင်းရသိရပါတယ်။လွတ်တော်ကဖွဲ့စည်းထားတဲ့အဖွဲ့
Puewen Tiaku Upare, Puezibon Chigan, Ubre, Lila, Tonde, Comediga, Lakan Yashida, Jan Pujarigo, Dilakoma, Ludor, and Tempiama Pidelule, Tiawarikma. Tining and Bangomuma, Maniga, Sana Piawari, Dream, Pompa Guemuma, Lutonze Jordan, Yaga Bime, Sana Piadu Rigaro, Bangomu Peso Ye Seasongo, Januela Sessione, Senini Male, Sele Poson Nijavare, Pompa Guemujan, Sana Piadu, Te Sonelo, Senini Sovanga, Drinile Topo Gavare, Januela Sakuneniga, Chula Long Count Tagodo Nima, Chita Sana Piani, Luotego, Bondalo Pietegelo, Anezon Lutonze Chau, Dan Yashigera Pibare, Pompa Guemudre, Sana Piadu Riga, Suyago, Pietinjavi, သူတို့ရဲ့ဆန္ဒပြတောင်းဆိုမှုတွေကိုဘယ်အရာနဲ့မှယက်တန့်လို့ရမှာမဟုတ်ဘူးလို့လည်းဆိုပါတယ်ဆန္ဒပြခေါင်းဆောင်စုတက်ထောင်စုပံကတော့တိုက်ခိုက်မှုရဲ့နောက်ွယ်မှာအစိုးရရှိတယ်လို့ဆွဆွဲခဲ့ပြီးထောင်တောင်းချီတဲ့ဆန္ဒပြသူတွေရဲ့စိတ်ဓာတ်ကိုဘာနဲ့မှရိုက်ချိုးလို့မရနိုင်ဘူးလို့လည်းဆိုပါတယ်သူရဲ့ခေါင်းဆောင်မှုနဲ့ဘန်ကောက်မြို့ပိတ်ဆို့ရဲ့အစီအစဉ်ဟာဇန်န
ဝင်ကြီးချုပ်ရင်းလက်ကိုအဂတိလိုက်စားမှုတွေအတွက်ဆွဆွဲထားပြီးနိုင်ငံရေးပြည်ပြောင်းလဲမှုတွေကြဲကြဲပြန့်ပြန့်လှုပ်ဆောင်နိုင်မှုရာထူးကဆင်းပေးဖို့ဆန္ဒပြတောင်းဆိုနေကြတာပါပြီးခဲ့တဲ့2014ခုနှစ်ကစစ်တပ်ကဖြိုခွင်းခဲ့လို့လူအယောက် 西里亚苏亚干的一部分内的别克也是一段兵事目的披露内的路标加来比，第一个是讲台跑步段，拉沙古古尼刚他的路标话的。西里亚的集中目标的阿拉伯目标马匹跑内的，大概目的国也三步段，事先的路跑，拉沙南岸家的文件，萨格勒布罗古标他将莫斯科国要西内的西里亚南岸家的文件，瓦利埃尔莫埃勒姆格德林萨先领部马标话的。 အခုလိုစီးရီးယားအစိုးရရဲ့ပြောဆိုချက်ဟာဒါပထမဆုံးခြေလှမ်တစ်ခုအဖြစ်တွေးမြင်ရတာဖြစ်တယ်လို့ BBC သတင်းမှာဖော်ပြပါတယ်။နောက်ပြီးထောင်ထဲမှာရှိတဲ့အကျဉ်းသားတွေနဲ့တနတ်သမားတွေဘက်ကဖမ်းဆီးထားတဲ့အစိုးရလူတွေကြားအလဲအလှယ်ပြုရေးကိုလည်းသူ့အစိုးရအနေနဲ့အခြေခံအဖြစ်သဘောတူထားပြီးလို့စီးရီးယားနိုင်ငံသားရဲ့ဝန်ကြီးကပြောပါတယ်။